အားလုံးပဲတခင်ရှုခရစ်တော်နာမ၌မင်္ဂလာပါဒီဒီဘက်မှာတော့ကျမတို့ထွန်းမြောက်ရာကျမ်းထဲမှာပါတဲ့အဖြစ်အပျက်တွေကိုခြုံငုံပြီးတော့မှလေ့လာသွားမှာဖြစ်ပါတယ်ထွန်းမြောက်ရာကျမ်းဆိုတဲ့စကားလုံးကို Substitute Version ကနေပြီးတော့မှယူထားပါတယ်အဓိပ္ပာယ်ကထွက်ခွာခြင်းအပြင်တို့ထွက်ခြင်းလို့အဓိပ္ပာယ်ရတယ်ထွန်းမြောက်ရာကျမ်းကိုအပိုင်း၅အပိုင်းခွဲပြီးတော့မှလေ့လာလို့ရပါတယ်အခန်းကြီး၁ကနေပြီးတော့မှအခန်းကြီး၆မှာရွေးနှုတ်ကဲတဲ့မဲ့သူကိုလိုအပ်တဲ့အကြောင်းကိုဖော်ပြထားပါတယ်။ဣတရီလလူမျိုးတွေကအဲဂတုပြည်မှာနှစ်ပေါင်း400ကျော်ကျွန်းခံရတယ်။ဖာရောရဲ့လက်အောက်ကနေပြီးတော့မှရွေးနှုတ်ကဲတဲ့မဲ့သူကိုလိုအပ်တယ်ဆိုတဲ့အရာကိုအဲဒီမှာကျမတို့လေ့လာရတာဖြစ်တယ်။အဲဒီနောက်ပိုင်းမှာရွေးနှုတ်ကဲတဲ့မဲ့သူရဲ့တတ်နိုင်ခြင်းကိုထွန်းမြောက်ရခြင်းအခန်းကြီး6ကနေပြီးတော့မှ7နှစ်အတွင်းမှာတွေ့ရတယ်။အဲဒီမှာအဲဂတုပြည်မှာရှိတဲ့အဲဂတုလူမျိုးတွေကိုးကွယ်တဲ့နတ်ဖျားဆယ်ပါးကဖျားသခင်ရဲ့စီရင်ခြင်းကိုခံရတယ်ဆိုတာကိုတွေ့ရတယ်။နောက်ပြီးတော့ထွန်းမြောက်ရာကျမ်းခန်းကြီး7ကနေပြီးတော့မှ18မှာဖျားသခင်ကဣတရီလလူမျိုးတွေကိုရွေးနှုတ်ကယ်တဲ့ပုံစံကိုလေ့လာရပါတယ်။ဣတရီလလူမျိုးတွေဟာပတ္တခါ2ရဲ့အတွေးအဖြစ်ကျွန်းခံရအဲဂတုဘီကနေပြီးတော့မှလွတ်မြောက်ခဲ့ပါတယ်။နောက်ထွန်းမြောက်ရာကျမ်းခန်းကြီး19ကနေပြီးတော့မှ24မှာရွေးနှုတ်ကယ်တဲ့သူနဲ့ဆက်နွယ်မှုကိုတွေ့ရတယ်။ဖျားသခင်ရဲ့စကားနားထောင်ဖို့အတွက်ဖျားသခင်ကဣတရီလလူမျိုးတွေနဲ့ဗသိညင်ပြုတ်တယ်ဒီနေရာမှာမောရှေ၌ပြုတ်သောဗသိညင်ကိုကျမတို့လေ့လာရမှာဖြစ်တယ်ပြီးတော့ထွန်းမြောက်ရ25ကနေပြီးတော့မှ40မှာတဲတော်တိဆောက်တဲ့အရာကိုကျမတို့လေ့လာရမှာဖြစ်တယ်ဒီနေ့မှာတော့ကဘာဦးကနေပြီးတော့မှစတင်ခဲ့တဲ့မိမအမျိုးအနွယ်နဲ့မွေဟောင်းအမျိုးအနွယ်ရဲ့ဆန့်ကျင်တိုက်ခိုက်ခြင်းကိုထွန်းမြောက်ရကျမ်းမှာဆက်လက်ပြီးတွေ့ရတဲ့အရာတွေကိုလေ့လာတော့မှာဖြစ်တယ်။ခဏလောက်နှုတ်ကပတ်တော်အတွက်ဆုတောင်းဆက်ကအနံ့ရအောင်။အသက်ရှင်တော်ဖခင်ကိုရော့ကိုကြည်စုတယ်နဲ့ဒီနှုတ်ကပတ်တော်ပြင်ဆင်ပေးသောကြောင့်ကိုရော့ကိုကြည်စုတယ်ပါတယ်။နားဆောင်တော်သူရှိတဲ့နေရာမှာတန်ရှင်တော်ဝိညာဉ်တော်ဖခင်ဤဖွင့်ပြလင်းပီးခြင်းအဖြစ်ကိုရော့ဖခင်သခင်ရဲ့အတန်ကိုကြားရဖို့ကြောင့်ဖြစ်စေပါ။အသက်တာရမှာဘလိုမျိုးအသက်ရှင်ရမလဲဆိုတဲ့အရာကိုတိုက်ရိုက်နားလည်စေပါ။ယေရှုခရစ်နာမကိုအမည်ပြု၍အချိန်တိုင်းနဲ့နှုတ်ကပတ်တော်ကိုလက်တော်တို့ဆက်ကပ်ပါ၏။အာမင်။ကဘာဦးကျမ်းမှာကတဲ့ကဘုရားသခင်ပြောထားတဲ့စကားရှိပါတယ်။အဲ့ဒါကမိမအမျိုးအနွယ်ကနေပြီးစာရန်ရဲ့ခေါင်းကိုကျိတ်မဲ့သူပေါ်လာမယ်လို့ဘုရားသခင်ကကြိုတင်ပြီးတော့မှပြောထားတာဖြစ်တယ်။အဲ့လိုနဲ့ကဘာဦးကျမ်းမှာစတင်ခဲ့တဲ့မိမအမျိုးအနွယ်နဲ့မွေဟောင်းအမျိုးအနွယ်ရဲ့ဆန့်ကျင်တိုက်ခိုက်ခြင်းကိုထွန်းမြောက်ရာကျမ်းမှာလည်းပဲဆက်လက်ပြီးတွေ့ရပါတယ်။မွေဟောင်းအမျိုးအနွယ်ဆိုတာကစာရန်ရဲ့လူတွေကိုပြောတယ်။စာရန်ရဲ့ဘက်တော်သားတွေကိုပြောခြင်းဖြစ်တယ်။မိမအမျိုးနွယ်ဆိုတာကခရစ်တော်ရဲ့အမျိုးနွယ်ဖြစ်တယ်။ဖခင်သခင်ရဲ့လူကိုပြောခြင်းဖြစ်တယ်။ဖခင်ရဲ့ဘက်တော်သားကိုပြောခြင်းဖြစ်တယ်။ခေဆက်ဆက်မှာစာရန်ကသူ့လူတွေကိုသုံးပြီးတော့မှမိမအမျိုးနွယ်ဖြစ်တဲ့ဖခင်သခင်ရဲ့လူတွေကိုဆန့်ကျင်တယ်၊တိုက်ခိုက်တယ်၊တပ်ဖြတ်ဖို့အတွက်ကြိုးစားတယ်ဆိုတဲ့အရာကိုကျွန်တော်တို့လေ့လာရတယ်။အခုထွန်းမြောက်ရာကျမ်းကိုရောက်လာတဲ့အခါမှာလဲပဲမိမအမျိုးနွယ်ကဖြည်းဖြည်းနဲ့အဲဂတုပြည်မှာတိုးပွားလာတယ်ဆိုတာကိုတွေ့ရတယ်။ကဘာဦးကျမ်းခန်းကြီး46မှာယာကုပ်နဲ့သူ့ရဲ့သားတွေကယောသက်ရှိတဲ့အဲဂတုပြည်ကိုပြောင်းရွှေ့လာကြတာဖြစ်တယ်။ဘာကြောင့်လဲဆိုလို့ရှိရင်ခါနန်ပြည်မှာအစာခေါင်းပါတဲ့အတွက်ကြောင့်ဖြစ်တယ်။အဲဂတုပြည်မှာယောသက်ကဒုတိယဘုရင်ဖြစ်နေတယ်။အဲ့လိုနဲ့ပဲမိမအမျိုးအနွယ်ဖြစ်တဲ့ဖခင်သခင်ရဲ့လူမျိုးတော်တွေဟာအဲဂတုပြည်ကိုရောက်လာတယ်အဲ့လိုနဲ့ဖျားသခင်ရဲ့လူမျိုးတော်ဟာအဲဂတုပြည်မှာဖျားသခင်ရဲ့မျက်နှာသာပေးခြင်းခံစားရတယ်။ကောင်းကြီးခံစားရတယ်။အဲဂတုပြည်မှာများစွာတိုးပွားများပြားကြတယ်ဆိုတာကိုတွေ့ရတယ်။တရက်ကြတော့အဲဂတုပြည်မှာယောသက်ကိုမသိတဲ့ဘယင်ပေါ်လာတယ်။ပြီးတော့မှဒီဣတရီလလူမျိုးတွေဟာသူတို့တိုင်းပြည်မှာတိုးပွားများပြားတာကိုတွေ့တဲ့အခါမှာဒီဣတရီလလူမျိုးတွေကိုနှိပ်ကုပ်ဖို့အတွက်ကြံစည်တာပဲဖြစ်ပါတယ်။အဲ့ဒါကိုထွန်းမြောက်ကျမ်းခန်းကြီးတက်အပိုင်ငယ်၈ကနေပြီးတော့မှ30မှာတွေ့ရတာဖြစ်တယ်။အဲ့ဒါနဲ့သူတို့တွေကဣတရီလလူမျိုးတွေကိုနှိကုပ်ဖို့အတွက်အစီအစဉ်ဆွဲတာပဲဖြစ်တယ်။ထွန်းမြောက်ကျမ်းခန်းကြီးတက်အပိုင်ငယ်၇တက်မှာထို့ကြောင့်အဲ့ဒီမြင်းတို့ဒီကြက်သီးစွာနှိမ့်ဆက်ညင်းဆဲစီခြင်းကအအုပ်အချုပ်ခံထားကြ၏။ဣတရီလလူတို့ဒီဗန္နာတော်တူထားဖို့ပြည်တော်မြို့နဲ့ယာမသက်မြို့ကိုတိဆောက်ရကြ၏။ဣတရီလလူမျိုးတွေကခင်းရင်းစွာနဲ့ပင်ပန်းစွာနဲ့အလုပ်ကိုလုပ်ရတာဖြစ်တယ်။ဣတရီလလူမျိုးတွေကိုသူတို့ကနှိကုတ်ထားတယ်။ဘာကြောင့်လဲ?အဲဂတုစစ်တပ်မှာစစ်တီအင်အား1000လောက်ပဲရှိတဲ့ချိန်မှာဣတရီလအမျိုးသားတွေက
သူတို့ရဲ့စစ်တပ်ထဲမှာရှိတဲ့စစ်တီအင်အားထက်ပိုပြီးတော့မှများနေတယ်ဆိုတာကိုတွေ့ရတယ်။ဒီလိုနဲ့ဒီအဲဂုတုလူတွေကမဖြစ်ဘူး။ဒီအစ်ဒရီလာလူမျိုးတွေသူတို့ကိုစန့်ကျင်မှာကိုသူတို့ကစိတ်ပူတယ်။ဒါကြောင့်အစ်ဒရီလာလူမျိုးတွေကိုနှိကုတ်ဖို့အတွက်အစီအစဉ်ဆွဲတာပဲဖြစ်တယ်။အဲ့လိုနဲ့အစ်ဒရီလာလူမျိုးတွေကိုပင်ပန်းစွာနဲ့အလုပ်တွေလုပ်ခိုင်းနေ၊စက်တီးစွာနဲ့သူတို့ကစီရင်ထားတာပဲဖြစ်တယ်။ဖယားသခင်ရဲ့မျက်နှာတာခံစားရတဲ့ဖယားသခင်ရဲ့လူမျိုးတော်တွေဟာအခုမွေဟောင်းအမျိုးအနွယ်ရဲ့ဆန့်ကျင်ခြင်းတိုက်ခိုက်ခြင်းကိုခံစားရတာပဲဖြစ်တယ်။ဒါကြောင့်တခါတလေကြာရင်ဖယားသခင်ရဲ့မျက်နှာတာခံစားရတယ်လို့ပြောတဲ့အခါမှာအဲ့ဒီဖယားသခင်ရဲ့မျက်နှာတာကပဲမွေဟောင်းအမျိုးအနွယ်ကကိုယ့်ကိုဆန့်ကျင်တိုက်ခိုက်ဖို့အကြောင်းဖြစ်လာစေတယ်ဆိုတာကိုလည်းနားလည်ထားဖို့အတွက်လိုတယ်။အဲ့ဒီချိန်မှာဖယားသခင်မျက်နှာတာခံစားရတဲ့ဖယားသခင်ရဲ့လူမျိုးတော်တွေဘာကြောင့်မလို့ဒီလိုမျိုးအနိုင်ကျင့်ခံရတာလဲဘာကြောင့်မလို့မွေဟောင်းအမျိုးအနွယ်ကညှင်းဆဲတာကိုကြုံရတာလဲဆိုပြီးတော့မှတချို့သောသူတွေစဉ်းစားစရာအခြေအနေတွေကြုံရတတ်တယ်ဒီလိုအခြေအနေမျိုးမှာဒီအရာတွေဟာဖယားသခင်ရဲ့မျက်နှာတာကြောင့်မိမအမျိုးအနွယ်ဖြစ်နေတဲ့အတွက်ကြောင့်မလို့ရန်သူရှိနေတယ်ဆိုတဲ့အရာကိုနားလည်ရတယ်ဘလောက်ပဲမွေဟောင်းအမျိုးအနွယ်ကညှင်းဆဲညှင်းဆဲဘလောက်ပဲမွေဟောင်းအမျိုးအနွယ်ကတိုက်ခိုက်တည်ဖြစ်နေစေကမို့မိမအမျိုးအနွယ်ဟာဆက်လက်ပြီးတော့မှကောင်းကြီးခံစားရတော့မယ်။အဲဒါထွန်းမြတ်ကျန်ခန်းကြီးတစ်အပိုင်ငယ်ဆက်နှစ်မှာသို့တော်လည်းနှိမ့်ဆက်ခြင်းကိုခံရသည့်အတိုင်းတိုးပွားများပြားလျက်ရှိကြ၏။သူတို့ကြောင့်အေဂတုလူတို့သည်စိတ်ညစ်၍အလွန်ကြမ်းတမ်းစွာညှင်းဆဲကြ၏။ဒီလောက်ဖိနှိပ်ထားတာတော့မှမိမအမျိုးအနွယ်ကဆက်ပြီးတော့မှတိုးပွားများပြားတဲ့အောင်မြင်တယ်ဆိုတဲ့အရာကိုတွေ့ရတယ်။ဖယားသခင်ရဲ့မျက်နှာသာဆိုတာကမွေဟောင်းအမျိုးအနွယ်တိုက်ခိုက်နေတဲ့ဂျားထဲမှာပင်လေဆက်ပြီးတော့မှတိုးပွားအောင်မြင်စေတဲ့မျက်နှာသာပဲဖြစ်ပါတယ်။အဲ့ဒါနဲ့မွေဟောင်းအမျိုးအနွယ်ကလက်မလျှော့ဘူး။မိမအမျိုးအနွယ်ကိုဆက်ပြီးနှိတ်ကွထားတဲ့ထမြရတဲ့အပိုင်ငယ်ဆက်လေးမှာတည်ရွနှင့်အုပ်လုပ်တော်အမှုလဲလုပ်တော်အမှုအမျိုးမျိုး၌ခဲရင်စွာစီခိုင်း၍အလွန်ဆင်းရဲပင်ပန်းစီကြ၏စေခိုင်းလေရာရာ၌လဲခဲရင်စွာစေခိုင်းကြ၏အယံပင်ပန်းတဲ့အလုပ်တွေကိုဣဒရီလာလူမျိုးတွေကိုလုတ်ခိုင်းတာဖြစ်ပါတယ်အုပ်လုပ်တဲ့အမှုလဲလုပ်တဲ့အမှုခဲရင်စွာစေခိုင်းတယ်လို့ပြောတယ်အလုပ်လုပ်တဲ့အခါမှာအစင်မပြေဖြစ်အောင်တရေချာစနစ်တကျသူတို့ကပြင်ဆင်ပြီးတော့မှဣဒရီလာလူမျိုးတွေကိုနှိကုတ်ထားတာပဲဖြစ်ပါတယ်ဒါကြောင့်အေဂုတုဘီမှာမိမအမျိုးအနွယ်ကတိုးပွားများပြားအောင်မြင်နေတဲ့ချိန်မွေဟောင်းအမျိုးအနွယ်ကဆက်ပြီးတော့မှစန့်ကျင်နေတယ်တိုက်ခိုက်နေတယ်ဆိုတာကိုတွေ့ရတယ်။အဲ့ဒီထဲမှာမှစာရန်ကသူ့လူဖြစ်တဲ့ဖာရောဘုရင်ကိုတုံးပြီးတော့မိမအမျိုးအနွယ်ကိုအပြစ်ရှင်းဖို့တကြံစီတာပဲဖြစ်ပါတယ်။ဟေဘရဲဝန်ဆွဲမှရှီဖရာနဲ့ပူအာကိုခေါ်တယ်။ပြီးတော့မှဘုရင်ကမိန့်နဲ့ဟေဘရဲမိန်းမတွေတားဖွာတဲ့အခါမှာယောက်ျားလေးဖြစ်ရင်တပည့်ရမယ်မိမဖြစ်တယ်ဆိုလို့ရှိရင်တော့အသက်ရှင်ခွင့်ပေးလို့ရတယ်ဆိုပြီးတော့မှစီရင်တာဖြစ်တယ်အဲ့ဒါထွတ်မြတ်ပါကြံခန့်ကြီးတစ်အပိုင်ငယ်16မှာပါတယ်သင်တို့ဒီဟေပြင်းမိမတို့အားဝမ်းဆွဲလှုပ်ရိပ်မွေးရအရ၌စောင့်နေတော့အခါယောက်ျားဖြစ်ရင်သေးစေမိမဖြစ်ရင်အသက်ရှင်စေဟုအမိန်တော်ရှိ၏မွေဟောင်းအမျိုးအနွယ်ကမိမအမျိုးအနွယ်ကိုအပြည့်ရှင်းပြဖို့အတွက်ဒီနေရာမှာလည်းပဲဆက်ပြီးစူးစမ်းနေတယ်ဆိုတာကိုတွေ့ရတယ်ဒါကိုကြည့်ချင်းအားဖြင့်ခေအဆက်ဆက်မှာစာရန်ကသူ့လူတွေကိုတုံးပြီးတော့မှဖယားသခင်ရဲ့လူတွေကိုနှောက်ရက်တယ်အမျိုးမျိုးကြံစီတယ်ရှင်းပြဖို့အထိစာရန်ကသူ့လူတွေကိုအသုံးပြုနေတယ်ဆိုတာကိုတွေ့ရတယ်တစ်ဖက်မှာလည်းပဲဖယားသခင်ရဲ့လူတွေဟာဖယားဘက်မှာပြက်သားစွာယက်တည်ပြီးတော့မှမွေဟောင်းအမျိုးအနွယ်ကိုအောင်မြင်နေတယ်ဆိုတာကိုတွေ့ရတယ်ထွန်းမြောက်ရသစ်16မှာဝမ်းဆွဲမတို့ဒီဖယားသခင်ကိုကြောက်ရွံ့၍အဲဂတုရှင်ပြင်းမိန်တော်မူဒီအတိုင်းမပြုယောက်ျားတို့ကိုအသက်ချမ်းသာပေးကြ၏တကယ်တော့ဒီဟေပြဲဝမ်းဆွဲမတွေကဘယင်ရဲ့အမိန်တော်ကိုစန့်ကျင်နေဆိုလို့ရှိရင်တည်တံပေးခံရနိုင်တာဖြစ်ပါတယ်။ဒါပေမဲ့ဒီဖယားသခင်ရဲ့လူတွေဟာဘယင်ရဲ့အမိန်ထက်ဖယားသခင်ကိုပို့ပြီးတော့မှကြောက်ရွံ့တာဖြစ်တယ်။ဒါကြောင့်မလို့ဟေပြဲတားယောက်ျားတွေကိုအသက်ချမ်းသာပေးကြတယ်။အဲ့လိုနဲ့ပဲထွတ်မြတ်ပါကျမ်းခန်းကြီးနှစ်မှာမောရှိဆိုတဲ့ဟေပြဲတားယောက်ျားလေးမွေးလာခဲ့တာဖြစ်ပါတယ်။မောရှိမွေးလာတဲ့အခါမှာသူအမေယောခိဘက်နဲ့အမဖြစ်တဲ့မီရီယန်ကမောရှိကိုဖွက်ထားခဲ့တယ်။၃လပြည့်တော့မောရှိကိုဆက်ပြီးတော့မှဖွက်ထားလို့မရတော့ဘူး။အဲ့ဒါနဲ့ဂမာကိုင်းပင်နဲ့ရက်လုတ်ထားတဲ့ပကက်လေးထဲမှာ
ရင်ကြီးလေးတွေတေးချရေမဝင်အောင်ကပ်ပြီးတော့မှအထဲမှာမောရှိကိုထဲ့တယ်ပြီးတော့မှနိုင်မြစ်ထဲမှာမျောလိုက်တာဖြစ်တယ်အဲ့ဒီနေရာမှာဖာရောဘုရင်သမီးတော်ကရေလာပြီးတော့မှဆင်းချိုးတဲ့အချိန်ဒီပခက်ထဲကနေပြီးတော့မှကလေးငိုတန်ကိုကြားတယ်တွားပြီးကြည့်တဲ့အခါမှာမောရှိကိုကြည့်တော့တနာတယ်ချစ်တဲ့စိတ်ဖြစ်တယ်အဲ့ဒါနဲ့ပဲဖာရောဘုရင်သမီးတော်ဟာမောရှိကိုမွေးစားခဲ့တာပဲဖြစ်တယ်ဒီလိုနဲ့မောရှိကဖာရောဘုရင်သမီးတော်ရဲ့မွေးစားသားအနေနဲ့ဖာရောနန်းတော်ထဲမှာကြီးပြင်းလာခဲ့တာပဲဖြစ်ပါတယ်။အဲဒီမှာပဲသူကအသက်ပညာမျိုးမျိုးကိုတင် जा ခဲ့ရတယ်။ဒီလိုနဲ့ကျမတို့အားလုံးသိပြီးသားပဲမောရှိအဖြစ်ဖခင်သခင်ကသူ့လူမျိုးတော်ကိုကယ်ထုတ်ခဲ့တာဖြစ်တယ်။ထွတ်မြောက်ရာကျမ်းခန်းကြီး7မှာဣဒရီလလူမျိုးတွေဟာပတ်သက်တိုးတငယ်ရဲ့အသွေးအဖြစ်အဂဒုဘီကနေပြီးတော့မှဂျွန်ဘွားကနေလွတ်မြောက်ခဲ့တာဖြစ်တယ်။ဘလောက်ပဲမွေဟောင်းအမျိုးအနွယ်ကမိမအမျိုးအနွယ်ကိုဆန့်ကျင်တိုက်ခိုက်ပေမဲ့လည်းပဲဖယားသခင်ကသူ့လူတွေကိုခေအဆက်ဆက်မှာအောင်မြင်စေခဲ့တယ်ဆိုတဲ့အရာကိုတွေ့ရတယ်။စာရန်ဘက်ကနေပြီးတော့စာရန်သုံးတဲ့လူတွေဟာဖယားသခင်ရဲ့လူတွေကိုဘလောက်ပဲနှောက်ယှက်ပေမဲ့ဖယားသခင်ရဲ့လူတွေဟာဖယားသခင်ဘက်မှာပြတ်သားစွာယက်တည်ပြီးတော့မှဆက်ပြီးတော့စာရန်ကိုအောင်မြင်ခဲ့တာပဲဖြစ်ပါတယ်။ပြီးတော့ထွတ်မြောက်ရာကျမ်းတကြံလုံးကိုကြည့်တဲ့အခါမှာဘုရားသခင်ကသူ့အမျိုးအနွယ်ကိုတော်ရဲမှတောင်မှကာကွယ်ခဲ့တယ်၊စောက်ရှောက်ခဲ့တယ်၊ထောက်ပံ့တယ်၊ကျွေးမွေးတယ်ဆိုတော့တွေ့ရတယ်။ကောင်းကင်ကနေပြီးတော့မှမာနမုတ်ကိုဘုရားသခင်ချကျွေးခဲ့တယ်။ဂန္ဓာရထဲမှာဘုရားသခင်ကရေကိုပြင်ဆင်ပေးခဲ့တာဖြစ်တယ်။ဒါပေမဲ့မွေဟောင်းအမျိုးအနွယ်ကလည်းပဲလက်မလျှော့ဘူး။မိမအမျိုးအနွယ်ဖြစ်တဲ့ဘုရားသခင်ရဲ့လူမျိုးတော်တွေကိုဆက်ပြီးတော့မှနှောက်ယှက်တယ်ထွတ်မြောက်ရာကျမ်းခန်းကြီး19ကိုရောက်လာတဲ့အခါမှာမွေဟောင်းအမျိုးအနွယ်ဖြစ်တဲ့အောင်လက်လူတွေကဖခင်တကယ်ရဲ့လူမျိုးတော်တွေကိုဆက်ပြီးတော့ဆန့်ကျင်တိုက်ခိုက်တယ်ဆိုတာကိုတွေ့ရတယ်။ရန်သူစာတန်ကသူ့လူတွေကိုတုံးပြီးတော့မှဖခင်တကယ်ရဲ့လူမျိုးတော်ကိုဖျက်ဆီးဖို့စူးစမ်းပေမဲ့ဖခင်တကယ်ကသူ့လူမျိုးတွေဘက်ကနေပြီးတော့မှစစ်တိုက်ပေးပြီးတော့အောင်မြင်စေခဲ့တာပဲဖြစ်ပါတယ်။ခေအဆက်ဆက်မှာမွေဟောင်းအမျိုးအနွယ်ကမိမအမျိုးအနွယ်ကိုဖျက်ဆီးဖို့အတွက်ကြံစီပေမဲ့မိမအမျိုးအနွယ်ကမွေဟောင်းအမျိုးအနွယ်ကိုအောင်မြင်နေတော့ပဲဖြစ်တယ်။ဒီနေ့ခင်မှာလည်းပဲမွေဟောင်းအမျိုးအနွယ်ကမိမအမျိုးအနွယ်ကိုဆက်လက်ပြီးတော့မှဆန့်ကျင်တိုက်ခိုက်အောင်မှာဖြစ်တယ်။ဘလို့ပဲတိုက်ခိုက်တည်ဖြစ်နေစေကမို့မွေဟောင်းအမျိုးအနွယ်ကိုမိမအမျိုးအနွယ်ကဆက်ပြီးတော့မှအောင်မြင်အောင်မှာပဲဖြစ်ပါတယ်။ဒါကြောင့်ဒီနေ့ဒီနောက်ဘက်တော့ကိုနားထောင်နေတဲ့ယုံကြည်သူညီကိုမောင်မအယောက်ချင်းစီတိုင်းကျမတို့မှဆန့်ကျင်တိုက်ခိုက်ခြင်းဆိုတဲ့အရာတွေရှိမှာပဲဖြစ်တယ်။ဘာလို့လဲဆိုတော့ကျမတို့ရဲ့ယန္တူဟာစာတန်ဖြစ်ပါတယ်။ဒါပေမဲ့ခေအဆက်ဆက်မှာမိမအမျိုးအနွယ်ဟာမွေဟောင်းအမျိုးအနွယ်ကိုအောင်မြင်ခဲ့တယ်လို့ပဲကျမတို့လည်းပဲဆက်ပြီးအောင်မြင်အောင်မှာဖြစ်ပါတယ်။ခဏလောက်ကျမတို့ရဲ့တက်တာများကိုစူတောင်းဆက်ကပ်အနိုင်ရအောင်။အသက်ရှင်သောဖျားနှုတ်ကပတ်တော်အတွက်ကြီးစုတဲ့နဲ့မွေဟောင်းအမျိုးအနွယ်ကမိမအမျိုးအနွယ်ကိုခေအဆက်ဆက်မှာဖျက်ဆီးဖို့ကြိုးစားခဲ့ပေမဲ့မိမအမျိုးအနွယ်ဟာဆက်ပြီးတော့မှအောင်မြင်နေတယ်ဆိုတဲ့အရာကိုတွေ့ရတဲ့အတွက်ကြီးစုတော်ကိုချီးမွမ်းတယ်။ဒီနေ့ကျွန်တို့ကိုခရစ်တော်ရဲ့အမျိုးအနွယ်ဖြစ်စေတဲ့အတွက်ကိုယ်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့ခေတ်မှာလည်းပဲဖခင်သခင်ရဲ့လူတွေအဖြစ်စာရန်ကိုအနိုင်ယူနေတယ်ဆိုတဲ့အရာကိုသိပြီးတော့မှဖခင်သခင်ခေါ်တဲ့ခေါ်ခြင်းအတိုင်းပဲဆက်ပြီးယက်တည်အသက်ရှင်တော်သူတွေဖြစ်စီပါယေရှုခရစ်နာမကိုအမိပြုအသက်တာအသီးသီးကိုဆက်ကပ်ပါ၏အာမင်အားလုံးပေါ်မှာဖခင်ကောင်းချီးရှိပါစေ